အင်အားကောင်းတဲ့ရုရှားလက်နက်ကိုင်ပူးပေါင်းအဖွဲ့တစ်ခုကပြီးခဲ့တဲ့မတ်လ၁၂ရက်မှာရုရှားနိုင်ငံတောင်ပိုင်းမှာရှိတဲ့ကျေးရွာတွေကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်အဟာဝကနာကျေးဇာတပ်ဖွဲ့ရဲ့တနပ်ပြောင်းသမ္မတပူတင်ဘက်လှည့်ပြီးတဲ့နောက်ပိုင်းဒုတိယအကြိမ်မြောက်အကြီးမားဆုံးတော်လန်ပိုကံမှုပဲဖြစ်ပါတယ်ဒီမာမိတ်ပူပေါင်းဖွဲ့တွေကိုကတ်စ်နဲ့ဘယ်ကိုရော့ဒေတာတွေမှာလှုပ်ရှားတဲ့ Freedom of Russia Legion FRL ပျောက်ကြားတပ်ဖွဲ့ကဦးဆောင်ပြီးဆိုင်ဘေးရီးယားတပ်ရင်း SB နဲ့ရုရှားစစ်သားဝင်တပ်ဖွဲ့ RVC တို့ကပူးပေါင်းထားတာပါဒီတပ်ဖွဲ့တွေရဲ့ရည်ရွယ်ချက်ကတော့2022ခုနှစ်မှာယူကရိန်းကိုအဓမ္မကျူးကျော်မှုနဲ့ခေတ်ဆက်ဆက်ရုရှားကိုအာဏာရှင်စနစ်နဲ့အုပ်ချုပ်ခဲ့တဲ့ကရင်မလင်အစိုးရကိုအဆုံးသတ်ဖြုတ်ချဖို့တိုက်ခိုက်သွားမယ်လို့ FRL တပ်မှုနဲ့ပြောခွင့်ရသူစီစာကပြောပါတယ်Не давайте вашим мужчинам идти в военкоматы и становиться преступниками. Не позволяйте им отправляться на верную смерть за политические авантюры престарелого Кремля. ရုရှားစစ်တပ်နဲ့အကြီးကျယ်တိုက်ပွဲဖြစ်နေတဲ့ဒီပူပေါင်းတပ်ဖွဲ့တွေဟာဘယ်ရီရော့ဒေတာကလိုဘိုဘာရာရက်ရွာကိုထိန်းချုပ်ထားနိုင်ပြီပဲဖြစ်ပါတယ်။ဒီထိန်းချုပ်နိုင်မှုဟာမော်စကိုကိုချီတက်ပြီးပူတင်ကိုဖြုတ်ချဖို့ခြေလှမ်းအစပဲဖြစ်တယ်လို့ဆိုပါတယ်။ဒီတိုက်ပွဲတွေနဲ့ပတ်သက်လို့ရုရှားဆိုရဘက်မီဒီယာတွေကတော့ယူကရိန်းစစ်တပ်ရဲ့ပူးပေါင်းတဲ့ရုရှားသဘုံတွေဟာရုရှားကိုတစ်ဆာပေါက်တိုက်ခိုက်တာဖြစ်ပေမဲ့ရုရှားစစ်တပ်ကအောင်မြင်စွာနှိမ်နှင်းနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်နဲ့ပတ်သက်လို့လုံးဝမှားယွင်းတယ်လို့FRL တမူစီစာကတုတ်ပြန်ပါတယ်။ဥပပေါင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်တာခံခဲ့ရတဲ့ရုရှားစစ်သားတွေဟာလက်နက်ကြီးရန်တရားတွေကိုထားခဲ့ပြီးကိုလိုယုံထွက်ပြေးခဲ့ကြတယ်လို့သူကပြောပါတယ်။ဥပပေါင်းမဟာမိတ်တပ်ဖွဲ့တွေကတ်စ်ဒေတာကဘက်ဂီနိုရွာကိုတိုက်ခိုက်ဖို့တင်ကားတန်းတွေဝင်လာချိန်မှာအဲ့ဒီရွာကိုအခြေစိုက်တဲ့ရုရှားစစ်သားတွေထွက်ပြေးခဲ့ကြတဲ့ရုပ်တံမှတ်တမ်းတွေကိုအမိအရရိုက်ယူထားနိုင်ခဲ့ပါတယ်။ရုပ်တံတွေကမကြသေးမီအချိန်မှာပဲလူမှုကွန်ရက်ပေါ်မှာပြန့်နှံ့ခဲ့ပါတယ်။ဟုတ်ကဲ့ဒီမာမိတ်ပူပေါင်းတပ်ဖွဲ့တွေကိုဦးဆောင်နေတဲ့ Freedom of Russia Legion FRL တပ်ဖွဲ့တမိုင်းကြောင်ပေါ်ပေါက်လာပုံကိုအနည်းငယ်ရှင်းပြခြင်းပါတယ်။ FRL ဆိုတာပါပါလေ။တကယ်တော့ FRL ဆိုတဲ့လက်နက်ကိုင်ပျောက်ကြားတပ်ဖွဲ့ဟာဗလာဒီမာပူတင်နဲ့ရုရှားအစိုးရကိုဆန့်ကျင်တိုက်ခိုက်ဖို့အတွက်2022ခုနှစ်မတ်လမှာစတင်ဖွဲ့စည်းခဲ့တဲ့ယူကရိန်းခြေစိုက်အရန်တပ်ဖွဲ့တစ်ခုပဲဖြစ်ပါတယ်။FRL တပ်ဖွဲ့ဝင်တွေကဆန္ဒလျောက်ဗတ်ပြောင်းလာတဲ့ရုရှားစစ်သားတွေနဲ့ဖွဲ့စည်းထားတာပါဒီအဖွဲ့ကိုတရင်နေနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးဗလာဒီမာပူတင်ကိုဖြုတ်ချဖို့နဲ့ရုရှားကိုအာဏာရှင်လက်ကကယ်တင်ဖို့က FRL ရဲ့အဓိကရည်ရွယ်ချက်ဖြစ်တယ်လို့ဆိုပါတယ်ဒါ့အပြင်ဒီ FRL အဖွဲ့ထဲမှာကရင်မလင်အစိုးရကိုဆန့်ကျင်တဲ့ရုရှားနိုင်ငံသားတွေလည်းပါဝင်နေပါတယ် FRL ဦးဆောင်တဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေဟာရုရှားယူကရိန်းနယ်စပ်တစ်လျှောက်ကရုရှားတပ်စခန်းတွေကိုတိုက်ခိုက်နေပါတယ် FRL မတိုင်မီကပူတင်ကိုအကြီးအကျယ်တုံ့လုပ်စေခဲ့တဲ့တနပ်ပြောင်းလဲမှုတစ်ခုဖြစ်ပွားခဲ့ပါသေးတယ်ဒါကတော့ပူတင်ယုံကြည်အားကိုးရဆုံးဝဂနာကျေးဇာတက်ဖွဲ့ပဲဖြစ်ပါတယ်ပြီးခဲ့တဲ့နေ့ဇွန်လ23ရက်နေ့မှာယူကရိန်းကျူးကျော်စစ်မှာပါဝင်နေတဲ့ဝဂနာတက်ဖွဲ့ဟာရုရှားကိုပြန်လည်ဆန့်ကျင်တိုက်ခိုက်ခဲ့ပြီးရော့စတော့မြို့ကိုပါထိန်းချုပ်နိုင်ခဲ့ပါတယ်ဒါအပြင်ဝဂနာခေါင်းဆောင်ပရီဂိုရှင်ကမော်စကိုတိချီတက်မယ်လို့ကြေညာခဲ့ပါတယ်လာပိုင်းကြမှာပဲဘီလာရုသမ္မတရဲ့ဂျာဝင်ညီနိုင်ပေးမှုနဲ့အတူဝဂနာတို့ရဲ့ချီတက်လမ်းကြောင်းကလည်းရပ်တန့်သွားခဲ့ပါတယ်ညမကြမိပါပဲဝဂနာခေါင်းဆောင်စီးနင်းလိုက်ပါလာတဲ့ရဟယင်ပြစ်ချလုံးကြံခံရခြင်းနဲ့အတူဝဂနာတို့ရဲ့မော်စကိုတိချီတက်မဲ့အိမ်မက်လည်းပြယ်လွင့်သွားခဲ့ပါတော့တယ်ဝဂနာပြီးမော်စကိုတိချီတက်မဲ့ FRL ရဲ့ချီတက်ရလမ်းကြောင်းကလည်းဘယ်ခီးတိရောက်မလဲဝဂနာလိုပဲဆုံးသက်မလားအဖွဲ့ရဲ့ညီမန်းချက်အရောက်သွားနိုင်မလားဆိုတာကတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာ